မင်္ဂလာပါအခုကဒီစံတို့ဒါကတော့ဒါပို့ဆွဲစည်းအတွက်တော့ကျွန်တော်ပြောပြမှာဖြစ်ပါရမယ်အခုကသူကျွန်တော်ကိုဒါဒီနေ့ဝစ်ဆောင်အတွက်ကိုစဉ်းမြန်းပေးစားတော့ရွှေပို့ပို့ရဲကန်လေးဖြစ်ပါတယ်ခင်ဗျာမာကြီးကမသိတာလည်းကျေးဇူးတင်ပါတယ်ဟုတ်ဟာအားကြပါပြီဆိုရင်ဘာကဘာလေးနဲ့ဒီမှာပေါ့ပြီးရင်တန်းရဲဟုတ်လားဆိုင်မယ်ဘူးမရိုက်သေးဘူးခေးရရဲ့ဒီမှာပါခဏနိုင်လက်လာဆောင်ဟုတ်ခဏလေးပြီးမှာဖြစ်မယ်လေ10မိနစ်လောက်ပြီးဟာမှာပါအမေပေါင်းမိပြီမလားအေးနော်အမေလေးပြီးအော်ဘာလို့ပါကြီးရောလည်းမပါဘူးငါညစ်ကြဟိုဘက်ဆန်းဆွတ်ဒူရီလည်းမတိရသူတွေတွေ့နေတယ်ဒုက္ခပဲအေးပါကျန်တော့မှာဆိုရင်ဘူးရောညနေမိုးညနေမိုးလိုင်းတော့ခိုင်းနော်ဘာလို့မတော့ဘူးကျန်လာရဲ့ကျန်တော့ကျန်လာလေးဆီယာဟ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 ာကိုကြီးပါလေကိုကြီးပါအခုဘယ်မှာရလဲရှာရကိုကလာပြီးလူယူတယ်မနက်ကလည်းပါလိုက်တာဒီဘယ်လိုဒီဆောင်ရယ်ကိုလာနေတယ်ရှာရယူတာဟင်ကျွန်တော်အောင်ရှိတာပြီးပါရှိတယ်ဆိုတော့ဒီကောင်ကပါတယ်ဟုတ်ပါလိမ့်မယ်လေဒီပါလာလေးဆိုတော့ကောင်းကြည့်လို့ရအတူချုံနေတာဒီနေ့တို့ဖတ်ခိုင်းတာဖတ်ခိုင်းတာလို့မျိုးကောင်းနေပြီဖြစ်ပြီအဲ့ဒီဖတ်တာပြီးသူ့ကိုအိမ်မှာပြေးခဲ့တာဆိုတော့အရန်ချစ်စင်းတာကိုဘုလို့ပြတ်သားခဲ့တာမနှက်ဆိုရင်အကိုအစင်းဆိုတာကပါအဲ့ဒါကိုဖြစ်တယ်အဲမနှက်အိမ်ကနှိုးပြီးနှိုးပြီးနဲ့ထိုးပြီးဆိုရင်အဖေတန်ကြတယ်နင်းနေနေတောင်ပါရင်အိမ်ရမှထားစားမထားသေးတော့ဘူးဒီကိုဘုဖြစ်ပြီးအဲ့လိုတစ်ဆင်းရတော့ဘူးပဲဆိုတော့အရန်ကပြတ်ဆန်တယ်ဘောအဖေကလေဆိုတော့စင်းတာလည်းမများကြည့်ရဲ့အတွက်ကြောင့်အာသူ့ကမှမနှက်ပြောတယ်သူတို့ကတော့သူ့တော်မချိုးပါဘူးဆိုတော့ဟုတ်ကဲ့ပြောင်းနေပြီဆိုတော့ဒီကနေ့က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 တော့လုံးလုံးကြောက်ရအောင်တိုင်လေးမှာတရားတရားတန်လာတရားတရားတန်လာအိဘဆရာဘုရားဆရာနန္ဒနန္ဒငါးပါးနန္ဒနန္ဒငါးပါးထိတ်ချာပြီးဘုရားကြီးဘုံကံဘုရားမြတ်စွာဘုရားရှင်ကိုရောမြတ်ကြီးအာဘုရားမြတ်စွာဘုရားရှင်ကိုရောမြတ်ကြီးအာဤကြောပွဲဤကြောပွဲဘုံပွဲအောင်ပွဲများကိုဘုံပွဲအောင်ပွဲများကိုဆက်ကပ်ဘူးသောဆက်ကပ်ဘူးသောဉာဏ်ပါဤရှင်ဘုရားThank you.
ကျက်လက်ပုံရိုက်လက်ပုံရိုက်တာခါပုံစုလိုက်ရတယ်ကျက်ဒီဘက်လက不要那个把那个地方给吃了啊那个狗狗那个狗狗那个这两个狗狗然后就现在就安利吧然后这边然后这边的话七匹单的嘛就上面到底哎不敢就你吧你把那边吧ကိုယ်ကလုံးမအောင်ကြော်ရည်စကားရတာဒါမေးလေဟုတ်ပါဘူးဟုတ်ပါတယ်ဟုတ်ရပါပြီညတိမပဲညတိရဲ့ဘယ်လိုလဲဘယ်လိုလဲဒီကဘာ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 လဲ下面的吧你妈妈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 妈ငယ်ရကရုတမီသားစုတော့အားပေးတာ။ဒါကြီးတကယ်ဟိုအရန်ချစ်ကြရတာပြီးခါကျတော့ဒီတကယ်တင်းဆောင်မယ်မကြီးတင်းဆောင်မယ်ဆိုတော့အရန်ပြောတာ။အရန်လည်းပြောတယ်ပြီးခါကျတော့တကယ်အပြင်မှာအခုလိုမျိုးကိုယ်နဲ့အဲမကြီးရဲ့ကိုယ်ကိုယ်နဲ့အများကြီးရမှာဖြစ်တော့ဝမ်းသာပါပဲ။ပြီးတော့နောက်တစ်ခုကဆရာကပန်းမှုပြေးစကားရဲ့ကလေးရ။ဟုတ်ကဲ့။ဆရာကတော့ဟိုကအရန်လေးစားလို့အရန်ကိုဟိုအော်ငါတို့လိုက်ချင်တော့ဆရာကဆရာရှိဆရာရဲ့တင်ကြောင်းမှုများကြီးတော့ဆီလူနေဘူးလေဒါပေမဲ့အခုမှတော့မှားဆုံးဆရာမတွေ့ပြီလေဒီမှာဆိုတော့အရင်လေးပြောတယ်ဒီနိုင်လေးတက်တော့လို့ဆရာကြောက်တယ်ပါဆရာကတော့ခင်ဗျားဆရာပြောတဲ့အတိုင်းပါနော်ဒီနေ့ဒီအဲ့လိုမျိုးနေရမယ်လို့ဆရာမုံမတန်ပြန်ပြီးဆောင်းပါလားဆရာနဲ့လည်းခဏခဏဆုံးပါလေရှင်ပါရတာမဟုတ်ဘူးအဲချစ်တဲ့မိသားတို့အဲ့လိုမျိုးစုံထားပြီးပြီဆိုတော့တားနေကူမဆုံးတယ်အမေလည်းကိုယ်နဲ့အဲ့လိုပဲအပိထားတာဆိုတော့မကြိုက်ပါဘူးအစိုးရပါမကြမှာမနော်။ဘာလို့လို့ရလဲ။ဘုံတင်ဖားပြတာတွေခေါင်းလို့ဆိုတော့တတ်ကြပါလေ။ခလေးတို့ကတော့တော်တယ်။အဲဒါတွေ့လိုက်တာနဲ့လုံးလုံးစုံကြည့်ကြရအောင်။ဘာထက်တည်လို့။အမပါပါဘူး။ဘွားတာတွေပြောတာတွေဆိုတော့အဲ့လိုလေးတွေဒီလိုပြေးရပါတော့ဘုံလို့။ Okay. ဒါကြီး။အဲ။ဒါဆိုမှအဝါလေး။ဆွေးရပန်းထွက်လာ။ဟုတ်ကဲ့ဆရာကအဲ့တော့ဆက်ပိုင်ဆိုင်တော့ချိန်ပေးတာချိန်ပေးတာဟာဒါကဟိုကဒါနည်းနည်းဖွေးပြီးတော့အဲ့ဒါလို့အရင်တော့ကြာရိုက်ရဲသွားလေကိုယ်လည်းမသိဘူးကိုယ်ကလည်းလွတ်နေတယ်လွတ်တော့ပေါ်နေတယ်ပေါ်နေတယ်ဆိုတော့စိတ်ကလိုးလဲလဲကိုယ်ကမှားလားမှန်လားလည်းမသိဘူးကိုယ်ကတော့နည်းနည်းအဲ့ဒါပြေးဖေးတာအဲ့ဒါအားကောင်းတယ်ကျော်ရည်လေးကြည့်ရအောင်အဲ့ဘောတော့
အတိတ်တာပြောလဲတင်းနေကိုကြက်ပိုင်းပါတို့ကအဲ့လိုအဲ့လိုမရှိရဘူးနည်းနည်းတော့လည်းဆက်ရတယ်အမစက်ဒါတော့ကံကောင်းတာပါဆိုတော့ကျွန်တော်ပြောတယ်ဟုတ်ကဲ့အလားတခါလေးကအမှုတက်ဆန်လိုက်ပြရလိလိုက်ပေးနေအမေကအဲ့ဒီရိုက်ကွန်းလိုက်ပြရအမနာကလည်းအမှုတက်ဆန်တော့ပေးနေရောက်ကုန်အဲ့ဒီကွန်းရောက်ရောက်သွားပါတော့အဲ့နေပါဘာသာနာမြေပြေးလို့ရောက်ဆုံးတယ်ဘာလဲဒီနေ့ပြောကဲပါလားဟုတ်ကဲ့မရိုက်ချင်ဘူးသိလားမရိုက်ချင်ဘူးကတောက်တာလေးကိုရီးယားတောက်တိတ်ပြီးတော့အလုပ်ကလည်းတက်ဖက်သွားတယ်ဟုတ်ကဲ့အမေကအရင်မှတော့ငါကတော့ဟုတ်အမေကဒုက္ခပဲအဲ့လေအဲ့ချာဘာလို့လဲဆက်ပါအမေဆက်လိုက်ပါအမေကရိုက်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 အမေစိတ်ထဲမှာကြိုက်တာဖြစ်တော့အခုကပူပါတော့ဒီကနေကကျွန်တော်ပါတယ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဆက်လက်ပါရတော့ဒီကကဥစားတော့ဘာမှပြောမလို့ဟုတ်တယ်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 ဟ
မလားအမတော့လားဒီရောအားလုံးဝရတယ်ဟုတ်လားအဲ့တနေ့ရှိတယ်ဟုတ်ကဲ့ဒီရောရင်းနော်1 2 3 4 5 6 7 8 9 10 11 12 13 14 15 16 17 18 19 20ဟုတ်ကဲ့ပါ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 ဟုတ်ကဲ့